မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥပဒေအကြံပေးတရားလွတ်တော်ရှေ့နေဥက္ကိုနီလောက်ကျန်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးကြည်လင်းဆရာဖြူအဝင်းထွန်းအဝင်းစော်တို့ကိုအင်းစိန်မြောက်ပိုင်းခရိုင်တရားရုံးမှာစွဲချက်တင်ထားပြီးဖမ်းဆီးစစ်ဆေးနေတာဖြစ်ပါတယ်ဒီနေ့မှာတော့ဥက္ကိုနီလောက်ကျန်ခံရတဲ့အမှုမှာငွေကြေးထောက်ပံ့သူဆိုပြီးစွဲချက်တင်ခံထားရတဲ့ဆရာဖြူကိုစစ်ဆေးတာဖြ
ဒီအမှုကိုစစ်ဆေးနေတာဟာအချိန်တနည်းကျော်ကြာမြင့်နေပြီလဲဖြစ်ပါတယ်ဒီကနေ့စစ်ဆေးရမှာတော့အဓိကထွက်ဆိုချက်တွေအထိမရောက်သေးပဲဇေယျဖြူကသူ့အပြင်မှာရှိနေကြတဲ့ကဥကောင်းမိုင်းဆိုင်ရာနဲ့ပတ်သက်တဲ့စေကူတာမှုမှတန်းကိုတရားရုံးကိုတင်ပြပြီးလက်ရှိထောင်ထဲမှာအချုပ်ကျနေစဉ်လောက်ကနေတဲ့အကြောင်းအရာလောက်ကဒီကနေ့ထွက်ဆိုသွားတယ်လို့ဥကောင်းကြီးဘက်ကနေရှိနေအဖြစ်လိုက်ပါဆော
ပြောထားတယ်။နောက်သတင်းစဉ်25ရက်2လ2019နေ့ရပြည်တော်စုဝင်ကြီးဗိုလ်ချုပ်ဒုဗိုလ်ချုပ်ကျော်စွေတို့ရဲချုပ်တို့ဟာရှင်းလင်းတဲ့သတင်းစာရှင်းလင်းပွဲကိုလေသူကပြန်ပြီးတော့ဒါမဟုတ်မမှန်မင်းနဲ့သူ့ဘော်ဆွဆွဲတယ်ဆိုတဲ့သဘောမျိုးပြောသွားတယ်ဗျ။အဲ့ဒါဟမ်တရားရုံးမှာပြောတာတရားခွင်မှာမှတ်တမ်းဝင်ပြောတာအဲ့တော့အဲ့ဒါကတော့ပြည်တော်စုဝင်ကြီးဒုတိယဗိုလ်ချုပ်ကျော်စွေတို့အခုအဂတိလိုက်စားမှုတိုက်ပွဲကော်မရှင်ကိုရောက်နေတဲ့အငိမ့်စားရဲချုပ်ဦးစောဝင်းတို့ဟာရှင်းပြဖို့တော့လိုမယ်လို့ထင်တယ်။မဟုတ်ရင်ဒါတိုင်းပြည်နဲ့ပတ်သက်တဲ့ကိစ္စ။ရှင်းနေဥက္ကုဏီလောက်ကျန်တဲ့အမှုနဲ့ပတ်သက်ပြီးကြည်လင်း၊ဇေယျဖြူ၊အောင်ဝင်းထွန်း၊အောင်ဝင်းစော၊အောင်ဝင်းခိုင်တို့ကိုစွတ်ချက်တင်ထားတာဖြစ်ပြီးအဲ့ဒီထဲကအောင်ဝင်းခိုင်ဆိုသူကတော့အခုချိန်ထိဖမ်းဆီးရမိခြင်းမရှိသေးပါဘူး။ဥက္ကုဏီအမှုကိုလာမယ့်တောက်ကြန်နေ့အင်းစိန်မြောက်ပိုင်းခရိုင်တရားရုံးမှာစစ်ဆေးဖို့ရုံးထက်မှန်ချိန်ဆလိုက်ပါတယ်ခင်ဗျာ။